5 rero မှာ activation လဲအောင်သွားပြီနောက်ထပ်ကျွန်တော်တို့ security လဲလုပ်ဆရာရှိရတဲ့ဒီမှာတော့ verification အောင်သွားပြီ verification အောင်ပြီမဲ့ကျွန်တော် KYC အောင်ပြီမဲ့ဘာ coin မှာကျွန်တော်လောဆယ်မရသေးဘူးအကုန်လုတ်ပြီးသွားပြီဆိုလို့ရှိရင်အဲ့ထဲမှာကျွန်တော်မသိတဲ့နည်းပညာလေးတစ်ခုအရတော့ဘာလဲဆိုလို့ရှိရင်အကြော anti pushing code ကိုထည့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်ထည့်လို့ရအောင်တင်ပေးလိုက်တယ်ဒီမှာကနန်း6လုံးရိုက်လိုက်မိမိကြိုက်နေတဲ့ကနန်းရိုက်လိုက်ပြီးလို့ရှိရင် email ကိုသွားကြည့်လိုက် activating anti phishing code5 rio code ဆိုပြီးကြာလာမယ်အဲ့မှာ234004ဆိုပြီးကြာလာမယ်အဲ့ code လေးကိုထည့်ပြီးတော့မှကျွန်တော်တို့ submit လုပ်လိုက်လို့ရှိရင် security set မှာအကုန်လုံးပြီးသွားပြီ KYC အောင်ပြီးလောလောဆယ်ဘာ coin မှမရတဲ့မိတ်ဆွေတွေအတွက်တော့ကျွန်တော်ထပ်ပြီးတော့ဒါလေးကိုလေ့လာပြီးပြောပေးဦးမယ်ဒါလေးရဲ့နည်းပညာကိုတော့ကျွန်တော် SMH လို့ခေါ်တဲ့အကောင့်ကနေကျွန်တော်အကြံပေးထားတာကျေးဇူးတင်ပါတယ်